ါရှင်အခုတစ်ခါမှာတော့ဆ ्याम မမိုးအင်းရရေးသားထားတဲ့မှားတဆင်းဝတ္ထုကိုအပိုင်းကားအနေနဲ့ဖတ်ပြသွားမှာဖြစ်ပါတယ်ရှင်ကိုဖေခင်ရှင်ကျမကတော့မိမိနဲ့ဘဘတို့ရဲ့ဆန္ဒအရဒီနေ့တောင်ကြီးမှာကျောင်းတက်ဖြစ်ပါတယ်ကျမရန်ကုန်ခေတ္တဆင်းလာစဉ်လဲတန်းကတော့အိမ်ကိုဝင်ကြည့်ပါလေတယ်ကိုဖေခင်ကိုမတွေ့၍နှုတ်မဆက်ခဲ့ရပါကျောင်းပြင်ချိန်အမီတောင်ကြီးကိုပြန်လာခဲ့ရပါတယ်နောက်နေ့မှာတော့ရန်ကုန်ပြန်လာရမှာပါပဲမိမိတို့ကကျမရဲ့ပညာရေးကိုတော့ထိခိုက်စေလိမ့်မယ်မထင်ပါကိုဖေခင်ရဲ့ရည်ရွယ်ချက်များရောအထောက်အကူရဲ့လားကျမသိချင်ပါတယ်ဆန္ဒမှာတော့ကိုပေခင်ရဲ့ပကြီးကားတစ်ချက်ကိုတွေးလိုက်ပါတယ်။ကျမကတော့ထီးထွေးကန်တွယ်ရုံများနဲ့မကျန်းကျင်နိုင်တဲ့ပညာတရက်ကိုဆက်လက်စီးမှုနိုင်တော့မယ်မဟုတ်ပါ။ကိုပေခင်ရဲ့အောင်မြင်မှုကိုပဲမျှော်လင့်နေပါတယ်။ရှမ်းပြည်ရဲ့ရှုရင်းတွေကတော့ကိုပေခင်အတွက်များစွာအဖို့တန်နိုင်မယ်ထင်ပါတယ်။ကျမကတော့ကိုပေခင်ကိုအမြဲတည်းရနေပါတယ်။တောင်ကြီးကိုအလဲလာပါလို့ဖိတ်ခေါ်ပိုင်ခွင့်မရှိတော့လဲဘဘနဲ့လေလေတို့ကရင်ကျေးပေါ်ရသူများမို့ဧည့်သည်လာရင်အဝတ်ပြုဖို့ဝန်လေးမယ်မထင်ပါကိုဖေခင်ဒီနေ့ပြဝယ်လို့ဖြစ်သေးလားကျမစီကိုစာရေးပါအောင်ခင်မင်းလည်းရဲ့မမိုးအေးတကယ်တမ်းကြတော့လေမမိုးအေးမှာလူဝရလည်းဝင်ရောက်ဖို့အချိန်မရနိုင်သေးပေအချိန်တန်လျင်လေလေနဲ့အတူကြောင်းတက်သွားရသည်ပြန်ရောက်လျင်မတ်တောင်းနဲ့ကုညီကဘဘဝေယဝိစာကိုလုပ်ပေးရသည်စားကြရသည်ပန်းမြင်တွေကိုပြုပြင်ရသည်အချိန်ပူလျင်တော့စန္ဒယာတည်ဝင်ရလေသည်ပတ္တလာနှင့်တွေးထိဘူးနေ၍မမိုးအေးလက်ကမစိမ့်လာပေလီလီကတော့အိမ်ပြန်ရောက်လျင်ပင်မနာရပါပေယခုမှလီလီမှအလုပ်တွေပုံများ၍နေလေသည်မိမိကတချိန်ကလီလီကိုလှုပ်ခဲ့ပြီးတော့တနက်ဖက်ပွဲရုံကိုပြန်လုပ်ဖို့လေးလေးကိုတောင်းဝန်ပေးခဲ့သည်မိမိကမမိုးအေးစီကိုရေးတော်စာများထက်လေးလေးစီကိုရေးတော်စာများကပိုရှည်လျားလေသည်မိမိသည်သူ၏လူတန်းစင်နိုင်ရေးစီမံကိန်းကိုတိုးချဲ့ရန်ကြိုးပမ်းနေရရှိပေပြီမမိုးအေးမှာတော့မိမိအစီအစဉ်များကိုအယုံလေးတယုံလိုလာခံရင်သူ့အတွက်ရရှိမည်ကိုပိုင်အခွင့်အရေးများကိုမျှော်လင့်နေရစေမည်ရှိလေသည်နန်းမြထွေကရန်ကုန်ကိုပြန်စင်းသား၍မမိုးအေးမှာအဖော်လဲမင်းနေရသည်ကိုစုံနိုင်နေလဲမကြာခဏမတွေ့ရတော့ပေတခါတရံလာလဲမလာတွေ့ရသည်နှစ်ယောက်တည်းအလဲထွက်ရမှာလဲမကောင်းလားနမ်းမြထွေပြန်လာမိရက်ကိုယ်တာစောင့်နေရတော့သည်အာမလင်တော့နေနေဤဆောင်စဉ်မူမွေနောက်၍နေတဲ့ရာစာအုပ်တုံးနှင့်အချိန်ဖြုံးဝင်းမူရသည်လီလီဤဆောင်များကလဲများသောအားဖြင့်တော့အင်္ဂလိပ်စာအုပ်များသာဖြစ်လေသည်လီလီဟာဒီလိုစာအုပ်တွေကိုအဘယ်ချိန်တွေမှာဖတ်ပါလဲအရင်တုန်းကဖတ်ခဲ့တာတွေထင်ပါရဲ့အခုချိန်မှာတော့လီလီဟာစီးပွားရှာနေတဲ့လူတစ်ယောက်ပါပဲမမိုးအေးကလီလီကိုတိတ်တကိုမှတ်ချက်ပေးနေမိလေသည်လီလီသည်ကျောင်းမှပြန်ရောက်နေပြီအိမ်တွင်အနာမနေနိုင်သည်လိမ္မော်ကျန်ကိစ္စနဲ့မိမိပွဲရုံကိစ္စအတွက်အပြင်ထွက်ရပြန်လေသည်လီလီကဘဝကိုအချိန်ပြည့်အလုပ်လုပ်ခြင်းဖြင့်ပုံဆုံးစေနေသည်ဟုထင်ရပေသည်မမိုးအေးကတော့ညီငွေပဲကာလများကိုစန္ဒယာနှင့်စာအုပ်ကြားမှာမြုပ်နှံပြရသည်ကိုဖေခင်ထံမှအစာလေးများတစ်ခါတည်းဟန်ရောက်လာတတ်တော့လဲဖွဲ့ဖွဲ့နှွဲ့နှွဲ့တော့မဖတ်ရတတ်ပေမမိုးအေးကိုသူ့ဘဝနှင့်မဆိုင်နိုင်တော့ဘူးဟု၍များမှတ်ယူထားသည်လားမသိနိုင်ပေမမိုးအေးတယောက်တောင်ကြီးမှရောက်နေခြင်းအတွက်အကျဉ်းနောက်ဆုံးသူကဘဘပင်ဖြစ်လေသည်ယခင်ကတော့ဘဘတို့အိမ်ကြီးသည်ထင်းထင်းဆောက်ဆောက်မြည်မိမသားမရှိ၍ဖယုဖျဲပြန့်ကျဲနေခဲ့သည်ယခုတော့အမှုပညာဆန်သောမမိုးအေးဤမမှန်မှုဖြင့်စိတ်အေးချမ်းမြေဝဲဖြစ်လာလေသည်ပန်းကြိုက်သောမမိုးအေးကဖျားစင်မဆာကအိမ်ရှိစပွဲထမင်းစားစပွဲစာကြည့်စပွဲအထိပန်းတွေဝင်းနေအောင်ထိုးထားတတ်သည်အေးမြတော်ရသည်ဥဒုနှင့်မို့ပန်းတွေကလည်းရက်ကြသည့်တိုင်မနှွမ်းနိုင်ပဲအချိန်ကြာကြာပွင့်လဲနေကြမည်ဖြစ်သည်မမိုးအေးကဖျားစင်ပေါ်တွင်နှီးစီပန်းတွေဝင်းနေအောင်ထိုးပြီးအိမ်ရှိစပွဲတွင်
လက်ထပ်ပန်းတွေကိုလှလှပပဆိုင်ထားသည်စာကြည့်စွဲပေါ်တွင်မူဒေစီပန်းရောင်စုံတွေဝေစာနေတတ်လေသည်ငါမြင်ရသူ့ဖွားနေတူတာနုညံ့မုံစကားပြောညင်တာပေါ့အလားချိုက်ပုံတွေပေါ့ဘဘကတောင်းလေသူသူစနီကိုတရိယာစွာပြပြတတ်သည်မမိုးအေးသည်မိမိအမေဖဖတော်အေးရှင်နဲ့မတူဒီကတော့တည်ကြသည်ဖေဖေတို့ဘက်ကဘွားနှင့်တူဒီဆိုခြင်းမှာဖြစ်နိုင်ပေသည်ဘဘတို့အိမ်ရှိခန်းတွင်ရှိတ်ဆွေထားသောရှမ်ပိတ်ဆန်ဆန်ဖွားဖွားဤတပ်ပုံကြီးမှာမမိုးအေးနှင့်မျက်နှာကြပုံချင်းတူလာပေသည်မျက်ခုံးများတွေ့တန်းပြီးနှာခေါင်းရင်းတွင်စနေပုံကတော့ဖေဖေနှင့်တူသည်ဟုဆိုကြသည်မမိုးအေးသည်ဖွားဖွားလိုနူးညံ့ပြီးဖေဖေလိုတော်လန်လိုရောစိတ်ရှိသည်ဟုလေးလေးကအမှတ်ချက်ချဘူးသည်လေးလေးကြတော့ဘသူနဲ့မှမတူဘူးနော်ဘဘနဲ့လည်းမတူဘူးဘဘနဲ့လည်းမတူဘူးမမိုးအေးကအမတ်တမဲ့ပြောလိုက်ခြင်းကိုဘဘကမျက်နာပြတ်သွားသည်ဒါပေမဲ့ကိုဆိုးဟာဘဘရဲ့အသက်ပါပဲကွယ်ဘဘကနေ့တည်းအသက်ရှင်နေတာကိုဆိုးကြောင့်ပဲမမိုးအေးကလေးလေးကိုပို၍စိတ်ဝင်စားလာသည်တစ်ချိန်ကကိုဆိုးနိုင်ကလေးလေးကိုဖိဖိညီအရင်လားဟုမေးသည်ကိုလည်းသတိရမိသည်လေးလေးကကနေ့ဒီအိမ်တော်မပြုတ်ပဲတယောက်တည်းနေနေတာမပြင်းဘူးလားမသိဘူးနော်လုံကြတော့လဲမနာတမ်းလုံနေတာပဲဘဘသည်အတိတ်ကိုပြန်တွေးရင်းငင်းနေလေသည်လေးလေးနဲ့ပတ်သက်၍ဘဘတွင်တစုံတရာရင်းနှွေးခံစားချက်ရှိနေသည်ဟုမမိုးအေးကထင်မိပြန်သည်ဘဘဗာလက်သမီးလေးလေးဟာဖေဖေနဲ့ညီကိုရင်းလာဒီတခါတော့ဘဘထံမှာထူးခြားသည့်အမူအရာမမြင်ရတော့ပေကိုစိုးဟာဘဘရဲ့သားရင်တော့မဟုတ်ပါဘူးကွယ်။တောင်ကြီးမြို့ကလူတွေကတော့သိကြပါဗျ။သမီးရဲ့ဖေဖေဟာဘဘတို့ရဲ့ဒူရီရောသားပါ။ဒါပေမဲ့ပညာသင်ရမယ့်အရွယ်ကြောင့်ကလေးကရန်ကုန်ကိုပို့ထားခဲ့တယ်။နောက်တော့လည်းသူယုံကြည်ရသူလို့ရင်ဒီကိုပြန်ပြောင်းတော့ပါဘူး။ကိုစိုးဟာသမီးဘဘရဲ့တူရင်းပေါ့ကွယ်။ဘဘမဆောတည်ရင်ညီမမဆောလာရဲ့သားအင်မတန်စိတ်နှလုံးကောင်းတဲ့မိန်းကလေးမိဘကသဘောမတူဘူးနဲ့လိုက်ပြပြီးယောက်ျားကလည်းအသုံးမချလို့မစောတီကမွေးခဲ့ရတယ်။ဘဘတို့မှလည်းတားတယောက်မွေးပြီးကျန်တဲ့ကလေးတွေအဖက်မတင်ဘူးလေ။ဩကိုစိုးဟာသူ့အမိလိုပဲစိတ်နှလုံးသိမ်မွေးပါတယ်။သူ့အဖေကတော့မိဘသဘောမတူတာလည်းမပြောနဲ့။အဲ့ရအင်မတန်တော့တော့မမိုးအေးကတော့လေးလေးဤဘဝတစုံတစားကိုတည်ရ၍ခြင်းနမ်းမိသည်။လေးလေးသည်သူဘဝကိုသူဆွေးပြေးမနေပဲအလုံးလုံးရင်စာဖတ်ရင်ကျေးဇူးရှင်ဘဝကိုကူညီဆောင်ရှောက်ရင်ဖြင့်အချိန်တွေကိုမအားလက်အောင်အသုံးချနေသည်ကိုကြည့်၍လည်းအားကြမိပြန်သည်ပြီးတော့သူ့အပေါ်တွင်တကယ်ဦးလေးတယောက်လိုပြောဆိုဆုံးမခြင်းသောလေးလေးကိုလည်းမချိန်နဲ့တလို့ဖြစ်လာမိလေသည်ထိုနေ့ကဘာကြောင့်မှမသိလေးလေးအခန်းတွင်ဝင်ပြီးစာအုပ်တွေကိုဖွားကလေးလေးဤကိုရီးကိုရာမန္တမယကိုဆက်စုရှာဖွေနေမိသည်ကြပြချစ်တတ်တော်လေးလေးစာချစ်တတ်တော်လေးလေးအချိန်ပြည့်အလုံးလုံးနေတတ်တော်လေးလေးတွင်တခြားစိတ်ဝင်စားစရာတွေရှိနေမည်ဟုသူထင်နေမိသည်သို့သောလေးလေးဤအခန်းတွင်မှမမိုးအေးမြော်လင့်သောမိန်းကလေးတယောက်နှင့်ပတ်သက်ခဲ့သည့်အချင်းရာမျိုးတစ်ခုကိုမျှမတွေ့ရပါဘီစိတ်ဝင်စားစရာဆိုရင်ချယ်ရီပန်းချောက်လေးများညှက်ထားတော့တချင်းစာအုပ်လေးတအုပ်တာတွေ့ရလေသည်ခင်ဟောင်းတချင်းစာအုပ်လေးဤရှည်ဆုံးမျက်နှာတွင်တော့ချစ်သောစိုးသူဟူသောစာကြောင်းလေးကိုတွေ့ရသည်လက်မှတ်ထိုးထားတော့လဲအမီကမတဲခွေလာပြီထိုနေရာမှလေးလေးကလည်းအိမ်ပြန်နောက်ကျလာသည်ကျောင်းမပြန်ရောက်ပြီးအပြင်ကိုဂရိုင်းကြိုက်ပြန်ထွက်သွားတော့လေးလေးသည်ထမင်းမင်မစားရသေးပေအိမ်ရှိလူသုံးယောက်သည်ထမင်းကိုတယောက်ချင်းစားသလိုဖြစ်နေသည်မမိုးအေးကကျောင်းမှပြန်ရောက်ချင်းဆာဆာနဲ့မိဖို့ဆောင်တွင်ခန့်မြန်မြန်ဝင်စားပြတတ်သည်ရန်ကုန်မှာတော့မမိုးအေးကိုဒီလိုထမင်းကိုပြီးစလဲစားလျင်ဖွားဖွားကပြုံးမဆုံးတော့ပေထို့ကြောင့်အန်တီခင်သည်မမိုးအေးပြန်လာလျင်ထမင်းကိုစပွဲတွင်အသင့်ပြင်ပေးထားတတ်သည်ဒီမှာတော့မမိုးအေးသည်သူ့အတွက်ခေါ်ထားသောမတောင်းနှင်းမင်းအတူရော၍စားခြင်းစားတတ်လေသည်ဘဘကတော့ညစာကိုမြန်မြန်မစားတော့ပေအသက်ကြီးပြီဖြစ်၍
အစာအသောက်ဆင်ခြင်သည်ညနေဘက်တွင်စွပြုံနှင့်ပမုံလောက်ကိုသာစားတတ်သည်လေးလေးဤသမင်းစားခြင်းကမူဆယ်နာရီထက်မစောတတ်ပေလေးလေးကိုစံတွင်းရွှေကစောင့်ကြွေးတတ်သည်ပြီးတော့လေးလေးသည်အဖေသွေးပန်ရွေးပဲလာတော့မသိသမင်းမစားခင်အရက်တစ်ခွက်ကိုတော့အမြဲတောက်တတ်သည်ထို့ကြောင့်လည်းသူ့သမင်းဝိုင်းတွင်မမိုးအေးတို့မတောင်တို့စောင့်နေစီရပြီထို့ညာတော့မမိုးအေးကလေးလေးကိုစောင့်နေမိသည်ကိုစံတွင်းကျွေအိတ်ချင်အိတ်တော့လေလေးလေးကိုမိုးစောင့်ကြွေလိုက်မယ်ဟုဆိုတော့လေစံတွင်းကျွေကတော့ဝတ်ထရားမပြက်တကားနာမှာထိုင်စောင့်နေလေသည်ဆယ်နာရီကျော်ပြီဖြစ်၍ဘဘကအိယာဝင်ပြီမတောင်တယောက်တော့မမိုးအေးနဲ့နှစ်ယောက်အတူအိယာတော့အခန်းထဲမှာဟောက်ရွေးပြီးနေကြပြီဒီညအေးလဲအေးတယ်နော်ကိုစံတွင်းရွှေလေးလေးရောက်လဲနှောင်းချလိုက်တာလမ်းတွေလဲမောင်းနေရောမယ်မမိုးအေးကစိတ်မပူစဘူးပူမိကကြော်နိုင်မိသည်တကောင်များကိုလောပိတ်ထားသည့်တိုင်စိန်အေးရောနေသည်အဖျားသမျှအင်းငယ်တော့အပေါက်ကလေးများကိုပင်ဖွေရှာ၍ဝင်လာလေသည်လားအောင်မရလေသည်စံတွင်းရွှေကအအေးသက်သာစေရန်မီးဖိုလိုက်သည်တဲ့အိမ်လုံးကြီးတိတ်ဆိတ်၍နေ၏ဇန်နွန်ရွှေသည်အင်္ဂါနေဟန်ရှိတော်လဲသူ့ဆရာကိုကျူးနွန်စွာစောင့်ဆိုင်နေလေသည်ကိုဇန်နွန်ရွှေဒီအိမ်မှာနေတာတော့တော့ကြာပြီလားယင်ကြာပြီဆိုပါတော့ဗျာကျွန်တော်ဆယ်နှစ်တောင်ကရောက်တာအခုကျွန်တော်ကအသက်20အင်းဆယ်နှစ်တောင်ရှိသွားပြီကျွန်တော်ရောက်စားကမမိုးအေးတို့ဖွားဖွားတောင်ရှိသေးတယ်ဗျာမိုးကတော့ဖဖကိုမမက်ပြီးတော့ဘူးဖေဖေဆုံးပြီးမှဖဖဆုံးတာပဲဒါပေမဲ့တောင်ကြီးကိုတစ်ခါမှမရောက်ဘူးဘူးမမေတို့ကလည်းမခေါ်ဘူးဟုတ်တယ်မမိုးတို့ဖဖဆုံးတော့ကမမိုးတို့မမေတယောက်ထဲရောက်လာတာပဲမမိုးကိုအเจ้าမှာအเจ้าကြီးအเจ้าစားထားတယ်ဆိုလားအင်းဖဖလည်းမရှိတော့ဒီအိမ်ကြီးမှာယောက်ျားတွေဒီပဲစံတွင်းရွှေကမမိုးအေးကိုကြည့်ပြီးပြုံးလိုက်သည်ဘယ်ပြင်းစရာကောင်းလဲဒီအိမ်မှာရှင်မင်းမီလေးတပါနေဘူးတယ်ခမဟင်မမိုးအေးအေးမျက်လုံးလေးများသည်အံ့ဩမှုဖြင့်ဝိုင်းဆက်သွားလေသည်မမိုးအေးနေခဲ့ရသည့်သုံးလကြာများကာလအတွင်းမှာဒီအိမ်ကြီးတွင်မိန်းကလေးတစ်ယောက်နေခဲ့ဘူးသည့်အတွင်းတစုံတစားများမတွေ့ရပေဘယ်သူလဲကိုစံတွင်းရွှေဘဘလူနဲ့ဘာတော်လဲသူကအခုဘာလို့မနေတော့တာလဲယင်မမိုးအေးကတီးလိုလာစွာမင်းနေမိသည်ဒီနေ့မှပင်စိတ်ဝင်စားဖွယ်ရာတွေကိုတစ်ခုပြီးတစ်ခုတွေ့နေရသည်ဇန်နွန်းရွှေကတော့အေးဆေးစွာပင်ဆက်စုံခင်ပြလေသည်သူကဘဘတို့နဲ့ဘာမှမတော်ပါဘူးအကိုလေးနဲ့တည်လာခဲ့တဲ့အကိုလေးရဲ့အဲမိတ်ဆွေပေါ့ခင်ဗျာရုပ်ရှင်မင်းသမီးတင်းတင်းခိုင်းနဲ့ကျွန်တော်ကတော့သူ့ပါတဲ့ရုပ်ရှင်တစ်ခါမှမကြည့်ဘူးပါဘူးမမိုးအေးကတော့တင်းတင်းခိုင်းကိုအယံမင်းသမီးအဖြစ်ရုပ်ရှင်ထဲတွင်တခါနခါမြင်မှုလေသည်နောက်တော့နာမည်တက်မလာပဲတိမ်မြုပ်သွားခဲ့သည်ရုပ်ကတော့မစိုးလာငယ်သည်ချောသည်ခစ်ဆန်သည်သူကဘလို့လုပ်ပြီးဒီကိုရောက်လာတာလဲရုပ်ရှင်ကတကားရိုက်ဖို့တောင်ကြီးမှလာနေတာတဲ့အကိုလေးနဲ့ဘလို့လုပ်သိလာတယ်မသိပါဘူးဒီအိမ်မှာတနာလောက်နေသွားတယ်နောက်တော့အကိုလေးနဲ့ယူမလို့လို့တောင်ဖြစ်သေးတယ်ဒါပေမဲ့မကြပါဘူးပြန်သွားတာပဲသူမှလည်းယောက်ျားရှိနေဆိုလားဗျာမမိုးအေးကလေးလေးဤတန့်စင်မြောင်နဲ့ရှုပ်ထွေတော်ဇာတ်ကြောင်းကိုအံ့ဩစွာနားထောင်မိသည်ဖဖကဒီအကြောင်းတွေကိုဘာလို့မပြောပါလဲဟုလည်းတွေးနေမိလေသည်ဟောကားရံကြတယ်မမိုးအကိုလေးပြန်လာပြီထင်တယ်ကျွန်တော်ဒီအကြောင်းတွေပြောတာအကိုလေးမသိပါစေနဲ့အဲ့ဒီမိန်းကလေးနဲ့ပတ်သက်လို့ဘာမှစကားမဟာရဘူးလို့အကိုလေးကမှားထားလို့ပါနေပါစေကိုစံနှွှင့်ရွှေတကားကိုမူးဖင်းလိုက်ပါမယ်။ထမင်းတော်ပြင်သားနဲ့မှာဟင်းနေနေလိုက်အောင်နော်။မမိုးအေးကသုံးသက်မြဝတ်ထားတော်ညဝင်အင်ကြီးကိုဆွဲစီရင်တကားကိုတောက်ဖင်ပေးသည်။လေးလေးကိုပေါ်တွင်နှင်းဆက်တို့လွင့်စင်ကျနေလေသည်။ဘောင်းမီရှိအိတ်အတွင်မှာလက်နှစ်ဖက်ကိုထည့်ထားတော်လဲလေးလေးဤနှခမ်းများကအေးအေးတန်ကြောင့်ပြောင်းနေသည်။မိုးအေးသေးဦးလား။လေးလေးကတကားခွင့်ပြီးတော့မမိုးအေးကိုအာအာတင့်စွာပြောလိုက်သည်အိတ်မပြောသေးတာနဲ့လေးလေးကိုစောင့်နေတာပါဒီညတိတ်လေအေးတာပဲ
လေးလေးရနဲ့နောက်ကျလိုက်တာမိတ်ဆွေတယောက်အိမ်မှာကြာသွားတယ်အိမ်နီအောင်ပုံမူရဲ့ဆန်တွင်းရွှေရောလေးလေးကတကားကိုပြန်ပေးလိုက်လေသည်ထမင်းပြင်းနေတယ်လေးလေးဟင်းညိုလည်းနှွေးခမ်းထားတယ်လေးလေးစားရဲ့ပြီးပါပြီလေးလေးသည်အပေါ်အင်းကြီးတစ်ထပ်ကိုချွညင်းဆန်တရားခုံနာမှာအင်းကြီးကျိတ်တွင်တွားချိတ်လေသည်ပြီးတော့ဆန်တရားပေါ်တွင်တင်ထားတော့ခင်ဟောင်းတချင်းစာအုပ်လေးစီကိုမျက်စိကရောက်သွားသည်စာအုပ်ကိုကန်ကြည့်ပြီးငိုင်နေလေသည်မိုးလေဒီထဲကမီးရှင်းတချင်းတစ်ပုဒ်ကိုယူပြီးတီးကြည့်နေတာမဖြစ်ပါဘူးလေးလေးကလည်းတင်းမမပေးပဲလေးလေးကတချင်းစာအုပ်လေးကိုအသာအရာပြန်ချထားလိုက်လေသည်လေးလေးမှစန်းနေရမသိတဲ့ပဲမိုးရဲ့ဒါဖြင့်ဒီစန်းနေရကြီးကသူ့တီးတာလေမိုးရဲ့ဘဝလေပြီးတော့ဘာတူလဲရင်လေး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 ကအတန်ကြာနိုင်နေသည်မိုးအဲ့တော့နော်မြင့်နေပြီတိတ်အေးတယ်နွနွထွေထွေအဲ့နော်လေးလေးကထမင်းစားခန်းစီကိုလျှောက်သွားလေသည်မမိုးအေးကမကြေမနက်ဖြင့်လေးလေးနောက်ကိုလိုက်သွားလေသည်ဆန်တွင်းရွှေသည်ဖန်ခွက်တလုံးနဲ့လေးလေးကိုအတင်းဆောင်နေလေသည်ငါတောက်လက်တောက်ခဲ့ပြီစားလက်စားခဲ့ပြီးပြီဒါပေမဲ့ထထလောက်အောင်မကွာပြီးရင်တောင်သိမ့်လိုက်တော့လေးလေးသည်ကလထိုင်တွင်ထိုင်ရင်းဆန်တွင်းရွှေပေးတော့ဖန်ခွက်ကိုယူရင်းမောလိုက်သည်မမိုးအင်းကအပေါဝါမှပင်လှစ်ခနဲပြန်ပြေးလာကအခန်းတွင်ဝင်ခဲ့မိလေသည်လေးလေးအပေါ်တွင်ထူးထူးခြားခြားစိတ်ဝင်စားမိသည်ကိုအံ့ဩ၍နေမိလေသည်လေးလေးနှင့်ပတ်သက်၍မမိုးအင်း၏ရင်မှာစိတ်လုံးရှောင်ပေရာများခူတွယ်လာလိမ့်မည်ဟုတခါမှမထင်မှုပေဖေဖေမရှိသည့်နောက်ပိုင်းလေးလေးဟူသောခင်မင်းတွေ့တာစရာလူတယောက်ရှိနေသေးသည်ကိုသိရရစေကားမူဝမ်းသာမှုဖြင့်အားတက်ခဲ့ရပူသည်လေးလေးနှင့်တွေ့တော့လဲမမိုးအေးတို့မိသားစုအပေါ်စေတနာထားကယင်းဤခင်မင်းမှုကိုပေးခဲ့သည်ဖြင့်ကျေးဇူးတင်ရပါလေသည်အထူးသဖြင့်လူငယ်တွေအပေါ်မိမိတို့လိုစိုးအမိတ်မပေးဘဲနားလည်မှုဖြင့်ခွင့်ပေးတတ်သောလေးလေးကိုများစွာအားကိုးမိခဲ့ရသည်မမိုးအေးတောင်ကြီးမြို့မှာနေခြင်းသည်လေးလေးတယောက်ရှိနေတော့ကြောင့်လားဟုလည်းမကြာတွေးမိရသည်သို့သောလေးလေးနှင့်မနက်ချင်းဆိုင်တွေ့ရတော့အချိန်ကနည်းလာသည်ကြောင်သွားကြောင်ပြန်နေမှုကားတစီးတဲ့အတူစီးရင်လေးလေးနားမှထိုင်ကစကားတူထိုးခွင့်ရလေသည်ကြံသည့်အချိန်များမှာတော့လေးလေးကလူကြီးဆန်နေသည်ဟုမမိုးအေးထင်မိလေသည်လေးလေးကိုဖေဖေညီအရင်မဟုတ်ဘူးဟုသိလိုက်ရသည့်အတွက်မမိုးအေးစိတ်တွင်လေးလေးအပေါ်ခင်မင်မှုရောမတော်ပေပူရွေးပင်စိတ်လက်ပေါ်ပါလာကလေးလေးအပေါ်အနိုင်ယူလူစိတ်ပြေရှမ်းလာခဲ့သည်ပြီးတော့လျှို့ဝှက်သိသည်စွာနေခဲ့သောလေးလေး၏မေးပြောက်ထားသောအသေးစိတ်လမ်းကိုလည်းပြန်လည်စူးစမ်းနေမိသည်ရန်ကုန်မှနေတော့ကလို့လေးတွင်ခွင့်မရသောမမိုးအေး၏စိတ်များသည်လေးလေးအပေါ်ကြက်စားလာကြလေသည်လေးလေးကတော့နည်းနည်းလေးလေးတဲကြွအနူကြတော့အတွင်ဖြင့်သူ့လုပ်ငန်းတွင်ကိုစတင်ဖွင့်လှစ်မြဲဖြစ်သည်မမိုးအီကိုကြောင်းချင်အမိပြီးရန်လို့ဆိုရင်သူကလည်းဖြက်လက်စွာဖြင့်လှုပ်ရှားနေသည်ညကအရက်တောက်ပြီးအရာဝင်ခဲ့တော့အတွင်ကိုမမြင်ရတော့ပေကားကိုဖြေးလေးစွာမောင်းရင်စကားမပြောဘဲ secret link ကိုလက်ကကင်သာဖွာနေတတ်သောလေးလေးဤပုံစံမှာသူ့ဘဝကိုတောက်တောက်တတာနေတတ်တော်လူတယောက်ဤပေါ်ဒရာမျိုးပင်ဖြစ်သည်မမိုးအေးကတော့အေးစေးတည်ငြိမ်နွံ့သောလေးလေးဤစိတ်များကိုလှုပ်ရှားစေခြင်းမိပြန်သည်လေးလေးမမိုးအေးကတူတူခေါ်သည်လေးလေးသည်မမိုးအေးနှင့်အတူကျောင်းသို့သွားတိုင်းစကားနေတတ်သည်မမိုးအေးအတွက်ကားဤနောက်ခံတကားကိုအစဉ်ဖွင့်ပေးမည်ဖြစ်တော်လဲမမိုးအေးကရှေ့ခန်းကိုစွအတင်းဝင်ထိုင်တတ်သည်မေမေရဲ့ဆိုရင်မူလေးလေးသည်ကားရှိခံကိုအစဉ်ဖွင့်ပေးတတ်လေသည်ဘာပြောလို့လဲမို့လေးလေးကမမိုးအေးကိုလက်မကြည့်ဘဲထူလိုက်သည်လေးလေးဘာဖြစ်လို့ညလိုက်ရေတောက်တာလဲလေးလေးကတင်းရင်စာဝင်ပြုံးလေသည်ဘာဖြစ်လို့လဲမို့ရဲ့ဒီမှာအေးလေးအေးတယ်မဟုတ်လားလေးလေးကအရက်တောက်ဝင်မဆွဲပါဘူးအပန်းဖြေအောင်တော့ပါလေးလေးကထူမြတာဖြေရှင်းနေသည်ဟုတ်ပါတယ်လေးလေးကတချိန်တော့အလောလောနေတာကိုမိုးဖြင့်လေးလေးအိမ်မှာနားနေတာတခါမှမမြင်ရဘူးခုဆိုမိမိဘွေးရုံကိစ္စနဲ့
လေးလေးပူပင်မန်းတာပေါ့မေမေကလည်းသူ့တက်တက်မှာစီးပွားရှာလို့ကိုပြီးပါတော့မလားမသိဘူးဒါရီဟာမိုးအတွက်ပဲကွယ်မမိုးအေးကခက်လောင်လောင်လေးရီမောလိုက်သည်အလကားပါလေးလေးရဲ့မေမေကပစ္စည်းဥစ္စာကျွဲဝါမှလူဝါမှနေလို့ထိုင်လို့ကောင်းတယ်လို့ထင်နေတာလေးလေးရဲ့လေးလေးကတိတ်ဆိတ်ညီမြန်သည်လေးလေးသည်မမိုးအေးနဲ့မေမေအတိုက်ခံပြူလျင်မမိုးအေးဘက်မှလိုက်ပြောမြဲဖြစ်တော့လဲမမိုးအေးတယောက်တည်းအဆိုတင်သောစကားများကိုတော့လိုက်ရင်မထောက်ခံတတ်ပြီလေးလေးရောရင်တစ်ချိန်လုံးအလုပ်တွေလုပ်နေတာဘာအတွက်လဲဘသူအတွက်လဲရင်ဘာဘာအတွက်လားဘာဘာအတွက်ကမလို့တော့ပါဘူးလေးလေးရဲ့ဦးခွဲမိုးကလည်းလူဆိုတာတခုခုတော့လုပ်နေရမှာပဲပေါ့လေးလေးတခုခုလုပ်ချင်ရင်အခုဆရာလုပ်နေတယ်မဟုတ်လားတော်ရောပေါ့လေးလေးရဲ့တခြားအလုပ်တွေဘာလို့လုပ်နေလဲလေးလေးရဲ့ကျောင်းဆရာလာကဟာလေးလေးတယောက်အတွက်သုံးတော့ရုံပါပဲဘဘအတွက်သူ့လှုပ်လှက်စားအလုပ်ကလေးတွေကိုလုပ်ပေးနေရတာပါပြီးတော့မမဆွေမိုးရံမမေအတွက်တတ်နိုင်တယ်များကူညီတာပါမမဆွေကတောင်ကြီးမှလာနေကြတာမဟုတ်လားမမေကတော့တောင်ကြီးရောက်ရင်လည်းလေးလေးကိုအလုပ်တွေဆက်ဆိုင်အောင်ပါပဲလေးလေးအတွက်ပန်းမကြီးပါဘူးကွယ်ပြီးတော့မမဆွေကပြောတယ်သူတောင်ကြီးရောက်ရင်လေးလေးကိုလည်းအလုကထွက်စေခြင်းနဲ့တဲ့မမိုးအေးကလေးလေးကိုအံ့ဩစွာကြည့်လိုက်သည်ဟင်လေးလေးရောမမိစကားကိုနားထောင်မလို့လားလေးလေးအေးအသံတိတ်ဆိတ်သွားပြန်သည်လေးလေးသည်မမိုးအေးခေါင်းလေးကိုအတားလမ်းပုတ်ရင်ကားတကားကိုဖွင့်ပေးလိုက်သည်မမိုးအေးကကြည်မနှံ့ဖြစ်မယ်ကားပေါ်မှာဆင်းခဲ့လေသည်လေးလေးသည်ခိုင်မာသောယုံကြည်ချက်မရှိသည့်လူတရားဟုပထမဦးစွာလေးလေးအပေါ်မှတ်ချက်ချမိလေသည်ထိုညကလေးလေးအပြင်းမထွက်ပေနင်းတွေကလည်းတိတ်သီးစွာကြနေသည်ဖြင့်ပို၍အင်းနေသည်လေးလေးသည်တယောက်တည်းငြိမ်သက်စွာစာအုပ်တို့ကိုဖတ်နေလေသည်မမိုးအေးကတော့ကျောင်းစာအုပ်ကိုရှေ့မှချရင်းပြန့်လွင့်နေသောအတွေ့များကိုလိုက်လံစူးစီးနေမိသည်ကျန်သူများကတော့ထုံးစံအတိုင်းအိမ်မောကြနေကြပြီလေးလေးလက်ဖက်ရည်ကြကြတစ်ခွန်းလောက်တောင်းလိုက်မိုးဖြော်လိုက်မယ်လေမိုးလည်းတောက်ချင်လို့ကောင်းသားပဲမို့မမိုးအေးကမိဖို့ဆောင်နေဝင်ခဲ့သည်စာမင်းဝဲနေပြီဖြစ်၍စာကိုစူးစားပြီးချက်နေရသည်ဒီနေ့အောင်နေရင်မလွဲမသွေရန်ကုန်ကိုပြန်ရပြီနီရန်ကုန်ရောက်လျင်တော့ဒီမှာနေရတာထက်ပို၍စိတ်ပေါ်ပါနေပြီဟုထင်မိပြန်သည်မမိုးအေးဤမချိနဲ့သူစင်းများတွင်လေးလေးတယောက်ပါပါဝင်စားပြုလာပြီးဟုတွေးမိတိုင်းမမိုးအေးစိတ်ကတနေရာထဲမှာမနေချင်သည့်စိတ်များလွန်ကဲလာခဲ့ရသည်ရန်ကုန်ရောက်ရင်တော့ဒီဟာလေးစားပေးပြီးအဆောင်မှာတန်းနေမယ်ဟုစိတ်ကူးထားနေသည်လက်ဖက်ရည်ဖြုတ်ပြီးချိန်မှာလေးလေးကအခန်းထဲရောက်လာသည်မမိုးအေးဖန်နီးလိုက်တော့လက်ဖက်ရည်ဝိုင်းတွင်လေးလေးသည်တိတ်ဆိတ်စွာလာထိုင်နေသည်လေးလေးဒီညာအရင်မတော့တော့လိုက်လေးလေးကပြုံးသည်ထမင်းမစားခင်ကတောက်ပြီးပါပြီ။ဒါနဲ့မိုးကလေးလေးအရင်တောက်တာမကြိုက်ဘူးလား။ကြိုက်ပါတယ်လေးလေးရဲ့မိုးတောင်တောက်ချင်နေတယ်။ရန်ကုန်မှာကိုပြေခင်နဲ့သူတငယ်ချင်းနဲ့အရင်တောက်တဲ့စီကိုတခါလိုက်သွားဘူးလေ။မမေသိတော့လေစိတ်ဆိုးနေလို့မိုးကိုရိုက်တောင်ရိုက်တယ်သိလား။အဲဒါကြောင့်မမေကမိုးကိုတောင်ကြီးမှာဆွတ်ထားခဲ့တာ။လေးလေးမျက်နှာပြက်သွားလေသည်မမိုးအေးကိုတည်ငြိမ်ရင်းချက်လာတော့မိုးကလေးတယောက်ဖြစ်လာစီရန်မှာသူတွင်များစွာတောင်းဝန်ရှိသည်ဟုထင်မှတ်နေပုံရလေသည်ဒီရွယ်မှာဘာမစိုးမားတတ်တယ်မဟုတ်လားမိုးရဲ့နောက်ကြတော့လဲမိုးလုံးချင်ရလို့ပေါ့မိုးအသက်16နှစ်ရှိပြီလေးလေးရဲ့လေးလေးပြုံးသည်လောကကြီးမှာနောက်အနည်း50လောက်နေရဝကျန်နေတယ်ကားတိုက်ပြီးတော့မသိရင်ပေါ့ထားပါတော့မိုးရဲ့မိုးဟာဘာဖြစ်လို့အရွက်တိုက်ချင်နေရတာလဲလူတွေကိုမကျင်းတဲ့လို့လေးလေးရဲ့လေးလေးတိတ်ဆိတ်သွားပြန်သည်လက်ဖက်ရည်ပူကိုမြန်မြန်မော့ချနေလေသည်လေးလေးရဲ့မိုးနဲ့အေးအေးဆေးဆေးစကားပြောပါအောင်လေးလေးကိုမေးစရာတွေရှိလို့ဘာများလဲမိုးလေးလေး၏မျက်လုံးများရည်ဝေလာလေသည်တင်းတင်းခိုင်းဆိုတဲ့မင်းသမီးလေးအကြောင်းမိုးကိုပြောပြပါလားယင်လေးလေးကပြုံးမြန်လေသည်လေးလေးသည်စကားတခုကိုမဖြေချင်တော့ဘူးဆိုရင်ပြုံးတဲ့စမဲဖြစ်လေသည်ဘာမှမထူးဆန်းပါဘူးမိုးရဲ့
လေးလေးနဲ့တွေ့ကြတယ်ချစ်ကြတယ်နောက်တော့သူ့အကြောင်းနဲ့သူပြန်သွားတယ်ဒီတော့ပါပဲလေးလေးကသူ့အကြောင်းနေအစားမသိဘူးလားသိတော့သိပါတယ်ဒါပေမဲ့လူဆိုတာတတ္တမတခါယူစမြင်မဟုတ်လားမမိုးအေးသည်လေးလေးကသူ့ကိုပါရည်ရွယ်ပြီးပြောသည်ဟုထင်လိုက်မိသည်ယူရတာပြောတယ်မဟုတ်လားလေးလေးရဲ့မိုးကိုလေးလေးအချုံးပေးပါလေကွယ်မိုးကရံဖြစ်เสียဖွားဖွားလို့မမေလို့မရှိတော့လေးလေးကိုပဲမင်းနေတာ哦ဒီတခါတော့မမိုးအေးကရည်မောလိုက်သည်ပြီးတော့လေးလေးကိုကြည့်ကဆွဲချက်တစ်ခုတင်လိုက်ပြန်နေသည်ဟုတ်တယ်လေးလေးလည်းမမေတို့နဲ့အတူတူပဲမမိုးအေးကိုချင်းကပ်၍မရသည့်အတွက်တော့ကိုစုံးမိုင်အော်သည်တောင်ကြီးမှနေခဲ့သည့်ရမများအတွင်မမိုးအေးနှင့်သူနီးစပ်ခွင့်ရလိမ့်မည်ဟုထင်ခဲ့ခြင်းမှာမှားနေလေသည်မမိုးအေးစီကိုရောက်သွားတိုင်းစကားကိုယ်တော်အနိုင်တွေ့၍ပြောရတဲ့လျက်မမိုးအေးနှင့်သူတို့၏ရင်းနှီးမှုမှာတိုးတက်မှုရှိခဲ့ပြီးဘဘာနှင့်လီလီကမှသူတို့အတွက်လွတ်လပ်ခွင့်ကိုပေးမည်ဖြစ်သည်သို့သောမမိုးအေးကိုအပြင်ထွက်ရန်လေခေါ်တိုင်းလေးလေးကိုပါမမိုးအေးကပါခေါ်သည်လေးလေးသည်သူ့လုံးနဲ့သူမအားရ၍အချိန်တိုင်းသူတို့နောက်မလိုက်နိုင်ပေမမိုးအေးကနမ်းမြထွေးပြန်လာမှရှောက်လေကြမည်ဟုရွှေဆိုင်သည်နမ်းမြထွေးသည်ပထမနေ့ဝယ်ကျောင်းပေးရက်မှာတောင်ကြီးကိုပြန်လာခဲ့နမ်းမြထွေးသည်ငယ်စဉ်ကပင်ရန်ကုန်မှာကြီးပင်ပြောင်းမိခဲ့သူမမိုးအေးသည်လည်းတောင်ကြီးမှပြန်ခွင့်မရခဲ့ဘဘာကတန်ရုံးစဉ်ကြီးရေးပဲလားမိမိညွန်ကြားစကြောင်းမဲလားမသိမမိုးအေးကိုပြန်လှုပ်ပေးနှစ်ကောင်မှတခါလဲပြန်ပါဟုဆိုသည်မမိုးအေးသည်အရာရာကိုစန့်ကျင်ပဲလုပ်ရမှကျင်းတတ်လေသည်နာဟုကိုစွန်းနိုင်တွေးမိလေသည်အကယ်၍များမမိုးအေးကိုရန်ကုန်သို့စွပြန်ခန်းလျင်တောင်ကြီးမှပင်ပေးကပ်နေလိမ့်မည်ထင်သည်သူသည်ပင်မမိုးအေး၏မိမိကိုယ်တိုင်ကလူလာနေတဲ့နေသူဖြစ်၍သာမမိုးအေးအေးလျော်မှုကိုမရရှိခြင်းဖြစ်မည်ဟုတွေးမိလေသည်ကိုစောနိုင်ကတော့မမိုးအေးအေးအယူဆများသည်တပတ်စွန်းရောက်နေသည်ဟုအောင်းမိမိသည်လူဝါ၏အတိတ်ဘဝကိုရှာဖွေခြင်းသည်လူဝါကိုမကျေနပ်ခြင်းမှအစပြုလျင်အမှန်တရားကိုမသိနိုင်ဟုထင်သည်အရာရာကိုမျက်မှန်စင်ဖြင့်ကြည့်လျင်ပို၍ပင်ဝေဝါးသွားနိုင်သည်မဟုတ်ပါလားပြီးတော့လူဆိုဒီမှာမိမိကျင်နေရအတိုင်းဝန်းကိုစွန့်ခွာဖို့ဆိုဒီမှာမလွယ်တရဝါတစ်ခုကိုသူ့ဘဝဝန်းကျင်မှာသူလိုင်လျွန်းကြီးထွေရှိနေစဉ်ရန်အမွေးအတောင်အရာအတွေးစရီလူကိုပင်ပြုပြင်ဖန်တီးပေးထားရသည်မဟုတ်ပါလားမမိုးအေးကိုဖျားယောင်းစီယောင်းနိုင်ရန်တော့ကိုစုံးနိုင်စူးစားတော့ပဲအမေကြောင့်ဆိုတော့ကိုစုံးနိုင်သည်ချစ်ချင်းမြတ်တာ၏နည်းနည်းသိမ်မွေးမှုကိုနားလည်တော်ကြောင့်မည်ဖြစ်သည်မမိုးအေးနှင့်ကိုပေခင်တို့အကြောင်းကိုသူတည်ထားပြီးဖြစ်သည်သို့သောမမိုးအေးသည်တစုံရရကိုများမချစ်ရသည်ဟူ၍တော့ကိုစုံးနိုင်ကောင်းစွာတည်လေသည်ကုံစုံးတော်တော်တဏ္ဍာကာလသည်လူဘဝ၏အချိန်အချိုးကိုဖြုံးတိလိုက်ရကြသည်ဟုမမိုးအေးကထင်လိုက်မိသည်မိမိသည်မမိုးအေးစိတ်ကိုပြုပြင်ပြောင်းလဲပြလိုသည့်ရည်ရွယ်ချက်ဖြင့်လေမာပါနတ်စွာလမ်းကြောင်းပြောင်းပြလိုက်ခြင်းဖြစ်ပေသည်သို့သောမမိုးအေးကထိုလမ်းကြောင်းအတိုင်းမလျှောက်ခဲ့ထိုအကြောင်းကိုကိုစောနိုင်တယောက်သာရည်မိသည်တနေ့ကုံဆုံးသွားခြင်းတွင်တော့မိမိသည်တောင်ကြီးကိုတစ်ခေါက်ပြန်တက်ခဲ့လေသည်မိမိရမူမိသည့်အချိန်ကြီးလိုက်ကြီးလိုက်နုပြူတွက်ကြနေစေဖြစ်သည်ပြီးတော့မိမိသည်သူ့ရည်ရွယ်ချက်များပြည့်မြောက်ရန်အာသွန်ကြိုးပမ်းနေရသဖြင့်ဖျက်လက်နှူကြလျက်ရှိလေသည်မိမိရောက်တဲ့နေရာတော့မမိုးအေးတောင်းကြုံနိုင်ပြီ။နမ်းမြထွေးကအရင်ရောက်နေတဲ့ဖြင့်သူတို့မောင်နှမနဲ့အတူကလုံးကိုအလဲလိုက်သွားသည်။တနည်းအားဖြင့်တော့မိမိကိုလှည့်စားလိုက်ခြင်းဖြစ်လေသည်။မိမိရောက်နေမှန်းသိပါလျက်မမိုးအေးကနမ်းမြထွေးတို့အိမ်မှာညစာစားပြီးမှပြန်လာခဲ့သည်။ဒီအတွက်လည်းမိမိကအပြစ်မတင်တော့ပေ။မိမိကအနောက်တိုင်းဆန်ဆန်မင်းမမိုးအေး၏နှဖူးကိုနမ်းရှုပ်၍နှုတ်ဆက်လိုက်ပြီးအမီကိုမမီလွှဲလိုက်တာဟုရင်ကျေးစွာဆိုလေသည်ဖဖတို့အန်ဒီခင်တို့ရောတမီးကိုသတိမရကြအောင်လာမိမိသူတို့ကပါတခါတည်းအနေခေါ်လာခဲ့ဖို့ကောင်းတယ်မမိုးအေးကတကယ်လန်းဆွတ်စွာပြောသည်တမီးဖဖကဒီနေ့ကျမကြီးမကောင်းဘူးဒီရရာဒီဥရုနဲ့လည်းမဖြစ်ဘူးလေအန်ဒီခင်ကလည်း
ဖဖကိုပြုစုနေရတာပဲသူတို့လည်းသမီးကိုလွှမ်းကြတာပဲကွယ်ကိုစောနိုင်ရဲ့လက်မြထွေးသည်မိမိကိုနှုတ်ဆက်ပြီးပြန်သွားကြလေသည်ကိုစောနိုင်ကတော့တော့ကန်ဒီမှာမိမိကိုနောက်လိုက်သေးသည်မမူအီးကိုအန်ဒီစီမှာပြန်အပ်ခဲ့ပါပြီခမရတဲ့မိမိကရခင်တစ်ခေါက်ရန်ကုန်ပြည်ကန်ဒီမှာပြောခဲ့တော်စကားကိုသူမမေ့သေးပေသူစကားကအတင်းငယ်များစွာကျဲဝန်းနေသည်ကိုမမိုးအေးရတွေးမိသည်မိမိကတော့ရှေရှေဝေးဝေးမတွေးပဲအေးကွယ်ကျေးဇူးတင်ပါတယ်ဟုသာပြန်ပြောနေသည်မမိုးအေးကတော့သူ့ကိုဘသူမှပြုပြင်ပြောင်းလဲလို့မရပါဘူးဟုတွေးကကြေးရွေပြုံးလိုက်မိသည်ဒီနေ့သမီးဆောင်မွေးအောင်မတည်ကြပါရဲ့မိမိမမိုးအေးကမိမိနဲ့စကားပြောရန်အရှိန်ယူလေသည်မိမိကဘာမှမပြောသည်အနေငယ်ပင်ပြီးပုံမဖြန့်လာလာသည်ဟုထင်ရသောမမိုးအေးကိုသာကြည်နေလေသည်။အော်ဒီတမီးတယောက်တည်းရှိတာပဲ။ချစ်ရှာလေမပေါ်ဟုမမိုးအေးကတွေးပြန်သည်။တမီးမင်းကလေးတက္ကသိုလ်မှာဆက်တက်ရရင်မကောင်းဘူးလားယင်။မမိုးအေးဤစကားအတွက်အံ့ဩသွားသူမှာလေးလေးဖြစ်လေသည်။ဘယ်ဖြစ်မလဲမိုးရဲ့။မင်းကလေးမှာဘူးမှမရှိတာ။ရန်ကုန်မှာပဲပြန်နေပေါ့။ဘသူမှမရှိတော့ဘာဖြစ်လဲလီလီရဲ့မိုးကမိဘအုပ်တင်းနေရှိတဲ့အရာမှမပညာသင်ရမှာလားလီလီကမျက်နာပြတ်သွားလေသည်မမဆွေသမီးကိုကျွန်တော်လည်းမနိုင်တော့ဘူးဟုမိမိဘက်ကိုလှည့်ပြီးပြောလိုက်သေးသည်ရန်ကုန်မှာပြန်နေပါသမီးရဲ့သမီးအဆောင်မှာနေချင်ရင်လည်းနေပါမမီတို့ကသမီးကိုမချုပ်ချယ်ကြပါဘူးသမီးလည်းအရွယ်ရပြီပဲဒါပေမဲ့နောက်ထပ်အနည်း50လောက်နေဖို့ကြံနေတယ်လို့လီလီကပြောတယ်မိမိကလေးလေးကိုကြည့်ပြီးပြောလိုက်သည်ကိုစိုးလည်းတမီးနဲ့စကနိုင်လူနေရပြီထင်ပါရဲ့လေးလေးကတမီးနဲ့စကနိုင်မလူပါဘူးရှောင်ရှောင်နေတာမင်းမင်းနဲ့ကြမှာလားစကားမင်းများပြောတာလေးလေးကမျက်နှာပြတ်သွားတော့လဲအင်ဒရီဆင်လိုက်သည်မိမိကမူအပြုံးဖြစ်လာတုံ့ပြန်နေသည်ဒီလိုပင်မိမိသည်အစပထမတော့မမိုးအီးကိုညင်သာတိမ်ွေတော်စကားများဖြင့်ဖြောင်းပြမည်မဟုတ်လားနောက်တော့မှသာမနာနီအဆုံးနေလုံးကလုံးဝသုံးပြီးအနိုင်ယူမြဲဖြစ်သည်ဘာတွေပြောပြောမမူအေးကတော့သူ့ရန်ကုန်ပြန်ရမှာတေချာပြီးဟူတွက်မိပြီးများစွာကျင်နေမိလေသည်